ြပေါ့ရေကိုဆဆကျွန်တော်ဟာဆိုထရိတ်တာရှုပ်ဝဲအိမ်မှာပေါ့နော်အဲ့လိုဆိုရင်အဲ့လိုဒီဇိုင်နာမျိုးမျိုးဆိုဆိုရင်ကိုပြန်သွားကြတာပေါ့နော်ပြန်သွားကြတဲ့အချိန်မှာအဲ့လိုမျိုးခံစားရတာပေါ့အဲ့တော့အစ်တတယောက်ပေါ့သူများတွေအစ်တတယောက်ကိုဝတ်စုံတော်တော်တော်ဆိုမွေးချင်တာပေါ့လေနော်သူတို့ကိုပေါ့အဲ့လိုမျိုးအဲ့တော့ဆိုအခုရဲ့ပန်းစည်းကိုလေဖွက်ထားတဲ့လူတွေအာမျိုးစုံကြုံရတယ်တိလားဟိုခေါင်းပေါင်းကြီးကိုဖွက်ထားတဲ့လူတွေအာမျိုးစုံမျိုးစုံဒါပေမဲ့အဲ့တော့အပြစ်မတင်ရဘူးအော်ဘယ်သူယူသွားလဲပေါ့နော်အဲဒီကကျေးဇူးရှင်ရတော့ရန်ကုန်ခေါ်လာတာကတော့တင်မိုးလင်းပေါ့ဖတ်တင်မိုးလင်းရတကယ်အခုကျေးဇူးပါရန်ကုန်မှာပြမယ်ဆိုရင်သူကအာမခံပါတယ်မိုးအရှိန်နဲ့ပဲအကွာတီလမ်းကြောင်းကြီးပေါ်မှာဆက်ပြီးတော့ရှောက်ပြတဲ့တမမိုးကတော့ခန်းစက်လေးကတော့ပျော်တာပေါ့ဒါကြတော့ကုတ်ဒေတာလည်းမဟုတ်ဘူးလေနော်အကွာမန္တလေးမှာဆိုတော့မန္တလေးမှာတော့လုတ်ခဲ့တာတော့တော်တော်များပြီဆိုတော့လေတိတ်မထူးဆန်းမိမဲ့ရန်ကုန်မြို့မှာကျတော့ပြရတာဆိုတော့နည်းနည်းလေးတော့စိတ်တော့အဆိုင်တိဖြစ်တာပေါ့ဒါပေမဲ့လည်းအဆင်ပြေပါတယ်အပိစားတဲ့သူတွေရှိတော့လေပြောရပါတယ်ဟုတ်အဲ့ဒါတော့အကိုကတော့ဟိုရှုပ်ပွဲပြမယ်ဆိုကြဲကတစုံချင်းစီတစုံချင်းစီတိုင်းကိုသူ model နဲ့ live ဖတ်တဲ့ဟာလေးတွေအကုန်ဖန်တီးတာဆိုတော့အကုန်လုံးတော့စိုက်ပါတယ်ကိုဖန်တီးတဲ့ဝတ်စုံတိုင်းကအကုန်လုံးကတော့စိတ်သွင်းပြီးတော့လောက်ထားဆိုတော့လေဟုတ်ညီတော့မညီငယ်ပါဘူးဒါကြတော့ကိုရဲ့ဟိုတကယ်လောက်ဆိုတော့လေအပြော့ပါတယ်ဘယ်ဝတ်စုံတွေဖန်တီးရလဲပြောတယ်ဒါပေမဲ့ကိုကတော့ကိုလိုင်းလေးနဲ့ပေါ့နော်ကိုကတော့မြန်မာလိုင်းလေးကိုပဲတီးတန့်လေးပဲအဲ့လိုလေးပဲတွားနေရဆိုတော့ပြော့ပါတယ်ရှုပ်ပွဲရှိရပေါ့ရေကိုဆဆကျွန်တော်ဟာဆို trader ရှုပ်ပွဲအိမ်မှာပေါ့နော်အဲ့ဒါဆိုရင်အဲ့ဒါဒီဇိုင်နာမျိုးမျိုးဆိုဆိုရင်ကိုပြန်သွားကြတာပေါ့နော်ပြန်သွားကြတဲ့အချိန်မှာအဲ့လိုမျိုးခံစားရတာပေါ့အဲ့တော့အစ်တတယောက်ပေါ့အခုချိန်မှာလွန်ခဲ့တဲ့18နှစ်ကဆိုတော့လေနော်သူကဘယ်သူမှမသိပြီးတဲ့အချိန်ဆိုတော့ဘယ်သူမှစိတ်ဝင်စားရတဲ့အချိန်ပေါ့နော်အဲ့လိုမျိုးခံစားဘူးရတယ်အဲ့လိုမျိုးခံစားစိတ်တည်နေပဲပို့ပြီးတော့စူးစမ်းခဲ့ရပေါ့ဟုတ်အဲ့တော့လောကစိတ်တည်ကြတယ်စိတ်တည်အဲ့လိုတော့မရှိပါဘူးအကွာကိုလုတ်တဲ့လုတ်ကရောက်နေတဲ့အချိန်ကအကောင်းဆုံးအချိန်လိုပဲအမြဲတက်မှတ်ထားတဲ့အတွက်ပေါ့နော်ဘယ်အချိန်မှရောက်အခုဒါဖြစ်နေရလဲဒါအကောင်းဆုံးအချိန်လိုပဲတက်မှတ်ထားတဲ့အတွက်ကတော့ဖိတ်ကြကြတော့မရှိပေါ့ဒါပေမဲ့ကိုဘာလို့လိုသိလဲဘာလို့လောက်ရမလဲဆိုတဲ့အတွေးတွေနဲ့တွေးပြီးပဲအကွာရှစ်ထွက်ဆောက်တော့ပေါ့နော်လျှောက်တဲ့အချိန်မှာလည်းအကွာမန္တလေးရဖြစ်တယ်ဖြစ်တယ်ဆိုတော့သူများတလန်းဆိုရင်ကိုက3လောက်ပြေးမှအကွာတိဖြစ်တဲ့အချိန်ခါဆိုတော့ပို့ပြီးတော့စူးစမ်းခဲ့တာပေါ့အခုဆိုရင်တော့18နှစ်ရှိသွားပြီပေါ့ဟုတ်အဲ့တော့လောကရဲ့18နှစ်မျိုးစုံစုံကိုတက်တက်သွားခဲ့တဲ့သူများပေါ့နော်အခုဆိုမျိုးစုံစုံကြုံကြည့်ရဲဆိုတာဖြစ်လာဖို့အခုကိုနဲ့အကောင်လုံးအဲ့လိုမျိုးတွေကရင်းနှီးဖြစ်သွားတယ်အဲ့တော့ဆိုအခုရဲ့ပန်းစည်းကိုလေဖွက်ထားတဲ့လူတွေအာမျိုးစုံကြုံရတယ်တိလားဟိုခေါင်းပေါင်းကြီးကိုဖွက်ထားတဲ့လူတွေအာမျိုးစုံမျိုးစုံဒါပေမဲ့အဲ့တော့အပြစ်မတင်ရဘူးအော်ဘယ်သူယူသွားလဲပေါ့နော်တကယ်တမ်းတော့သူတို့တွေကလောက်တယ်ဒါပေမဲ့ကိုယ်စိတ်ထဲမှာတော့မဖြစ်တယ်အဲ့မှာအဓိကကျေးဇူးရှင်ရတော့ရန်ကုန်ခေါ်လာတာကတော့ဒေါက်တင်မိုးလင်းပေါ့ဖတ်တင်မိုးလင်းကတကယ်အကိုကျေးဇူးပါရန်ကုန်မှာပြမယ်ဆိုရင်သူကအာမခံပါတယ်မမိုးပါဖြစ်ပါတယ်ဆိုပြီးတော့ trader show မှာပထမဆုံးမမိုးကအရင်ဆုံးသူအာမခံပါတယ်ဆိုပြီးခေါ်လာခဲ့တယ်မမိုးအရှိန်နဲ့ပဲအကွာတီလမ်းကြောင်းကြီးပေါ်မှာဆက်ပြီးတော့ရှောက်ပြတဲ့တမမိုးကတော့ရန်ကျေးဇူးရှိရပါတော့ဟုတ်လက်ကပြတော့ကိုရန်လေးပေါ့ကိုရန်လေးအကယ်ဒမီကြီးမှာစိတ်မဆိုးဆိုတဲ့စဝတ်တဲ့အချိန်မှာတော့အကိုလူတွေပို့ပြီးတော့တိသွားတယ်ပေါ့အဲ့ဒီအချိန်တော့ဒါကိုရန်လေးကလည်းကိုဝဆုံလေးဝေပေးရှာတယ်နောက်မျိုးတနာထွန်းတို့ချောရနာတို့ရွေးအောင်တို့အဲ့ဒီတော့တကယ်ကိုကိုရဲ့မိတ်ဆွေတွေပါတော့သူများတွေအစ်တတယောက်ဝဆုံတော်ဆိုမွေးချင်တာပါလေနော်သူတို့ကိုပေါ့အဲ့လိုမျိုးကောင်းတဲ့ဘက်ကတွေ့ချင်တော့နာမည်ကြီးပဲဝတ်ချင်တာပေါ့အစ်စ်လေးဆိုတော့မွေးချင်လေဒါပေမဲ့သူတို့ရဲ့ယုံကြည်စွာနဲ့ဝတ်လာပြီးတော့အစဉ်စားအခုထီလည်းဝတ်နေမြဲဆိုတော့ချိန်နေပါတယ်ဟုတ်အကွာကြတော့ကိုလုတ်တဲ့ဝတ်ဆောင်ကအလှဆုံးပေါ့နော်ဗျောင်လေးဝမ်းဆက် creation မပိုင်တော့မှအကွာအလှဆုံးအဓိကကိုလေအဲ့လိုမျိုးလုတ်ချင်တာဒါဒီဇိုင်နာတိုင်းကတော့ဘယ်သူမှရှိပါဘူးအားလုံးကတော့ကိုစင်တဲ့မင်းသားမင်းမီကိုလှချင်ကြတာလေနော်အဲ့လိုမျိုးကိုလုတ်သွားလို့ကျွန်သွားလို့လွန်သွားတာပဲရှိတယ်ယော့သွားတော့မရှိပါဘူးဟုတ်အကွာရင်ကလေးကကွာစိုးစံစီးရလာတယ်စိုးစံစီးရလာတယ်နောက်အခုအမေကလည်းဆက်ချုပ်တယ်အဲ့လိုမျိုးပေါ့နော်အဲအခုဆန့်လာကလေးကွာအကုန်လုံးကဆပြားခဲ့တာညာခဲ့ရလည်းတခုမှမရှိဘူးအခုရင်တော့ဆိုလဲမိကလည်းလိမ့်ခဲ့တယ်မိကလည်းလိမ့်မှုတယ်ပန်းလည်းပြင်မှုတယ်သပင်းလည်းအမျိုးစုံတွေလုပ်ခဲ့တယ်ကွာဒါပေမဲ့ professional တော့မဟုတ်ဘူးပေါ့နော်ဝါသနာအရာပေါ့အဲဒါပေမဲ့အခုဒီလမ်းကြောင်းကိုလှုပ်တော့ခါကြတော့မှဒါ professional လောက်တော့ဟုတ်အဲအခုစိုးတိုင်းမှာဆိုလဲအဲ့လိုပဲအောက်ခြေသပင်းစီးလေးကနေဆာပြီးတော့ကိုနေဒီဒီလောက်လောက်ခဲ့အကွာလုတ်တဲ့လုတ်ပေါ်မှာတော့အများကြီးစဉ်းစားထားပါတယ်ဟုတ်